YWD အွန်လိုင်းမီဒီယာကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။အခုတင်ဆက်ပေးမယ့်သတင်းကတော့နိုင်ငံတော်တန်ခါမဟာနာယကအဖွဲ့တွဲဖက်အကျိုးတော်ဆောင်ဗဒနာတိရိကိစ္စနာပြည်ဝန်သားရဲ့ခမဲတော်ဦးရွှေမန်းမေတော်တော်တင်များတို့ကွယ်လွန်ခြင်းမိဘရည်စုအထူးပုံညာပေတပလိဒါနာကျေးဇူးဆက်ကုသိုလ်တော်မင်္ဂလာကျင်းပတဲ့သတင်းပဲဖြစ်ပါတယ်။တိပိတကဒရဓမ္မပဏ္ဏဂါယိကအဘိဓဇမဟာရတဂုရုရွှေကျင်နိကာယဥပဥက္ကဋ္ဌမဟာနာယကတွဲဖက်ရွှေကျင်သာသနာပိုင်တိပိတကရောဆရာတော်ကြီးတရင်သုံးတော်မူရာရန်ကုန်တိုင်းဒေသကြီးဗဟန်းမြို့နယ်မဟာဝိသုဒ္ဓယုံရွှေကျင်တိုက်တိုက်အုပ်ဆရာတော်မယန်းကုန်းမြို့နယ်အောင်ပြည်အေးချမ်းကေတုမတိပရိယတ်တီစာတင်တိုင်းနဲ့မွန်ပြည်နယ်ပြည်လင်းမြို့နယ်ဇုတ်တုတ်ရွာမိုးမြင့်စကြာနောင်တော်ကြီးပရိယတ်တီစာတင်တိုင်းတို့ရဲ့ဗရာဏနာယကဆရာတော်နိုင်ငံတော်တန်ခါမဟာနာယကအဖွဲ့တွဲဖက်အကျိုးတော်ဆောင်ဗဒနာတိရိကိစ္စနာပြည်ဝန်သားရဲ့ခမီးတော်ဦးရွှေမန်းမေတော်တော်တင်များတို့ကွယ်လွန်ခြင်းမိဘရည်စုအထူးပုံညာပေတာပလိဒါနာကျေးဇူးဆက်ကုသိုလ်တော်မင်္ဂလာအခမ်းအနားကိုသာသနာတော်နှစ်2580ခုကောဇာတက္ကရာ1388ခုဒုတိယဝါဆိုလဆန်း9ရက်ခရစ်နှစ်2026ခုနှစ်ဇူလိုင်လ23ရက်နေ့ကြာသပတေးနေ့မနက်ပိုင်းကရန်ကုန်တိုင်းဒေသကြီးဗဟန်းမြို့နယ်မဟာဝိသုဒ္ဓယုံရွှေကျင်တိုက်သက်မှာကျင်းပခဲ့ပါတယ်ဆိုပါခန္ဓာကိုနိုင်ငံတော်တန်ခါမဟာနာယကအဖွဲ့တာဝန်ကျဒုတိယအဖွဲ့ခွဲဆရာတော်များကြွရောက်တော်မူကြပါတယ်အခမ်းအနားကိုနမောတတပနာမဘုရားရှိခိုးကြောရဲ့ဖွင့်လှစ်ခဲ့ပြီးနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဒုတိယဥက္ကဋ္ဌအဘိဓဇမဟာရတဂုရုမြေကြီးနာဆရာတော်ဗဒနာဆန္ဒဝရဘိဝန်တာတံမှာ၅ပါးသီလခံယူဆောက်တည်ကြပါတယ်။အဲဒီနောက်နိုင်ငံတော်တန်ခါမဟာနာယကအဖွဲ့တွဲဖက်အကျိုးတော်ဆောင်ဗဒနာတိရိကိစ္စနာဘိဝန်တာကကုသိုလ်မင်္ဂလာနဲ့ဆက်လင်း၍လျှောက်ထားခဲ့ပါတယ်။ဆက်လက်ပြီးနိုင်ငံတော်တန်ခါမဟာနာယကအဖွဲ့တွဲဖက်အကျိုးတော်ဆောင်အကမဟာပန္တိတကျန်ငင်းဆရာတော်ဗဒနာဇောတိတ္တရဓမ္မဩဝါဒကထာနာယူခဲ့ကြပြီးကြောရောက်တော်မူလာကြကုန်သောဆရာတော်တန်ဃာတော်များအားလူဝဲများဆက်ကပ်လှူဒန်းခဲ့ကြပါတယ်။မိဘယေစုအထူးပုံညာပေတာပလိဒါနာကျေးဇူးဆက်ကုသိုလ်တော်မင်္ဂလာကျင်းပတာနဲ့ပတ်သက်ပြီးနိုင်ငံတော်တန်ခါမဟာနာယကအဖွဲ့တွဲဖက်အကျိုးတော်ဆောင်ဗဒနာတိရိကိစ္စနာပြုဝန်တာကအခုလိုမိန့်ကြားထားပါတယ်ရှင်။ဒီနေ့ပြုတဲ့ကုသိုလ်ကတော့ဘုန်းကြီးရဲ့တိုက်ရိုက်သက်ဆိုင်တဲ့ကုသိုလ်ပေါ့။လွန်ခဲ့တဲ့2022ကကွယ်လွန်သွားတဲ့မိခင်ကြီးတော်တင်မြမေတော်ကြီးပေါ့နောက်2024မှာကွယ်လွန်သွားတဲ့ဖခင်ကြီးခမည်းတော်ဦးရွှေမန်းမိဘနှစ်ပါးရည်စူးပြုတဲ့ကုသိုလ်အဲ့မှာဘုန်းကြီးတို့ကနိုင်ငံတော်တန်ခါမဟာနာယကအဖွဲ့မှာလည်းပဲတာဝန်ထမ်းပါတယ်တွဲဘက်အကျိုးတော်ဆောင်ဆရာတော်ပေါ့ဒီခါဘုန်းကြီးတို့ကအခုနိုင်ငံတော်တန်ခါမဟာနာယကအဖွဲ့အလှည့်ကျအဖွဲ့ဖြစ်တာပေါ့အဖွဲ့က3ဖွဲ့ရှိပါတယ်တစ်ဖွဲ့15ပါး15 3 45ပါးအဲ့ဒီအထက်မှာမှအကျိုးတော်ဆောင်ဥက္ကဋ္ဌ2ပါးပေါင်းလိုက်ရင်နိုင်ငံတော်တန်ခါမဟာနာယက48ပါး48ပါးထဲမှာဘုန်းကြီးတို့ကဒုတိယအဖွဲ့ခွဲထဲမှာပါပါတယ်တွဲဘက်အကျိုးတော်ဆောင်အဲ့တော့မိမိတို့အလှည့်ကျတဲ့ဆရာတော်ဘုရားကြီးတွေပေါ့မြေကြီးနာဆရာတော်ကြီးရွှေဘိုဆရာတော်ကြီးကြံခင်းဆရာတော်ကြီးနဲ့တကွနိုင်ငံတော်တန်ခါမဟာနာယကဆရာတော်15ပါးဘုန်းကြီးတို့ကျောင်းတဲကဆရာဘုန်းကြီး23ပါးနောက်အောင်ပြေချမ်းဘုန်းကြီးအုပ်ချုပ်တဲ့အောင်ပြေချမ်းကေတုမတိယတာဝန်ကဆရာဘုန်းကြီးအားလုံးဆရာတော်တွေပင့်ပြီးတော့ဒါကျောင်းတဲတန်ဃာတွေအပါဝင်နေစွမ်းကပ်နောက်တရားဓမ္မတွေတရားအလှပေးလှူတာပေါ့နော်မိဘရည်စုအထူးပုံညဗလိဒါနာလို့ဘုန်းကြီးတို့နာမည်တက်ပါတယ်ဗလိဒါနာဆိုတာကနတ်ဒီပူဇော်ပါတာတဲ့ဟာမျိုးရှိသလိုအခုဟာကတော့ပေတဗလိဒါနာခေါ်ပါတယ်ပေတဆိုတာကွယ်လွန်သွားသူတွေကိုပြောတာပါပိဋ္ဌာပြောတာမဟုတ်ပါဘူးကွယ်လွန်သွားတဲ့ပုဂ္ဂိုလ်တွေသူအပြင်တော့မိဘတွေရည်စူးပြီးတော့ကောင်းမှုဒါနပူဇော်မှုပြုတာကိုပဲပေတဗလိဒါနာလို့ဒီလိုသုံးထားတာဖြစ်ပါတယ်အိမ်နောက်နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဒုတိယဥက္ကဋ္ဌအကမဟာပန္တိတရွှေဘူးဆရာတော်ဗဒနာစန္ဒဝန်တာလင်္ကာရာပြုဝန်တာဓမ္မဓမ္မကရာဒေသနာနာယူခဲ့ကြပြီးရေဆက်ချတရားနာယူခဲ့ကြကရေဆက်သွန်းချအမျှပြီးဝေခဲ့ကြပြီးအခမ်းအနားကိုဗုဒ္ဓသာသနာစီရန်တိတတု၃ချိန်ရွတ်ဆိုဘုရားကြော်၍အောင်မြင်စွာပြီးမြောက်ခဲ့ပါတယ်ဆိုပါခန္ဓာမှာကြောက်တော်မူလာကြကုန်သောတန်ဃာတော်ရှင်သူမြတ်တို့ကိုနေစွန်းဆက်ကလှူဒန်းခဲ့ပြီးအပရိသတ်တို့အားနေလိန်စာနှင့်တဲခင်းအခမ်းခဲ့ပါတယ်
နိုင်ငံတော်တန်ခါမဟာနာယကအဖွဲ့တွဲဖက်ကျူးတော်ဆောင်ဗဒနာတိရိကိစ္စနာပြီးဝန်သားကဆက်လက်မိန့်ကြားထားပါတယ်ဘုန်းကြီးတို့အနေနဲ့ကတော့ဟိုးနာမောက်မြို့နယ်ထမ်းမင်ကုန်းကြီးကျေးရွာအဲ့ဒီမှာဘုန်းကြီးတို့မွေးခဲ့တာ1963ခုနှစ်ကမွေးခဲ့တာတော်ရဒေသနေပြီးတော့မြို့စာတင်ထွက်စာမွေးတွေဖြေဆိုအောင်မြင်ဒွိပိဋကဒရပိဋကနှစ်ပုံဆောင်ဓမ္မစရိယတနိုင်ငံလုံးပထမအခါမှာအကျော်နာဝိနည်းပါဠိပါရဂုပိဋကတရားပါရဂုစသည်ဖြင့်ဒီလိုစာမွေးတွေဘုန်းကြီးတို့အောင်ခဲ့ပါတယ်ဒါဆရာသမားကျေးဇူးပါပဲနောက်မနေ့ကလျှောက်တယ်လို့ပဲမိဘကသာသနာပေါင်းဝင်ခွင့်ပေးလို့ဒီသာသနာတော်ရဲ့တာဝန်တွေကိုထမ်းဆောင်နေတာဖြစ်လို့အရင်ဆုံးကျေးဇူးရှင်ကတော့မိဘနှစ်ပါးပါပဲရရွာဒေသဟာလည်းကျေးဇူးရှင်ပါပဲဒါကြောင့်ဘုန်းကြီးကရွာမှာဇီဒီဘုရားတည်ထားတယ်ဆေးရုံတွေဆောက်ပေးတယ်ဆေးကန်တွေဆောက်ပေးတယ်စာကြီးတိုက်တွေဆောက်ပေးတယ်ယဉ်ကျေးမှုစာမွေးကြီးတွေဒါအခု14နှစ်ရှိပါပြီလုပ်ခဲ့တာဆိုစာမွေးကြီးတွေလုပ်ဖို့ဗိမာန်ကြီးတွေဒါအခုခေတ်နဲ့ဆိုတော့3000ကျော်တန်သွားပြီပေါ့လေအဲ့ဒါလိုသာသနာပိုင်းဆိုင်ရာအလုပ်လောကပိုင်းဆိုင်ရာအကျိုးပြုအလုပ်ဒါစွမ်းနိုင်သမျှလုပ်တော့ရွာမှာတန်းချောင်းဆိုရင်မူလတန်းနေပြီးတော့အဆင့်ဆင့်ဟလာဘုန်းကြီးတို့နဝကမ္မတွေသိရာကျော်လှူးပြီးတော့မြင့်ပေးခဲ့တော့အခုတော့အထက်တန်းကျောင်းကြီးဖြစ်တခါတနိုင်ငံလုံးမှာကျင်းပနေတဲ့သင်ကြားနေတဲ့ယဉ်ကျေးလိမ္မာဆိုတာရှိပါတယ်မြန်မာနိုင်ငံလုံးဆိုင်ရာယဉ်ကျေးလိမ္မာပြန်ပွားရေးဗဟိုအဖွဲ့အဲဒီမှာလည်းဘုန်းကြီးတို့တာဝန်ထမ်းအထူးအဖြင့်တော့မြန်မာနိုင်ငံတလဝထင်ရှားတဲ့ဓမ္မစကူးဖောင်ဒေးရှင်းပေါ့အဲ့ဒီမှာရှေ့ပိုင်း9နှစ်လောက်ဘုန်းကြီးတို့နာယကတာဝန်2019ခုအစပြီးအခုချိန်ကြီးကတော့ဘိုးဥက္ကဋ္ဌတာဝန်ထမ်းပါတယ်။သံဃာအဖွဲ့အစည်းအနေနဲ့ပြောရလို့ရှိရင်ဘုန်းကြီးတို့မြို့နယ်တိုင်းဘိုးနိုင်ငံတော်ဘိုးသံဃာဝန်ဆောင်ကနေပြီးတော့ပြီးခဲ့တဲ့2025 3လပိုင်းကစပြီးတော့နိုင်ငံတော်သံဃာမဟာနာယကတာဝန်ထမ်းပါတယ်။ဒီကဘုန်းကြီးတို့ကအားလုံးသိတဲ့အနန္တောအနန္တ5ပါးဘုရားကျေးဇူးတရားကျေးဇူးသံဃာကျေးဇူးထိုဘုရားရဲ့တရားရဲ့သံဃာရဲ့ရောက်တာဟာမိဘကျေးဇူးမိဘကြောင့်မလို့ဆရာသမားကောင်းနေနဲ့တွေ့ရတော့ဆရာသမားကျေးဇူးအဲအနန္တောအနန္တ5ပါးကျေးဇူးကြောင့်အကုသိုလ်ကိုအကုသိုလ်မှန်သိပြီးတော့ဘုန်းကြီးတို့ရှောင်နိုင်တယ်လို့သူများကိုလည်းပဲအကုသိုလ်နည်းအောင်ပတ်ဝန်းကျင်ကောင်းတွေဖန်တီးပေးတဲ့အလုပ်လုပ်ပါတယ်ကောင်းမှုကုသိုလ်သူတော်ကောင်းတရားဆိုတာဒါဖရာရိယာသူတော်ကောင်းတွေကျင့်သုံးတဲ့တရားကိုလည်းစွမ်းနိုင်သမျှကျင့်ကိုပတ်ဝန်းကျင်ကိုလည်းသူတော်ကောင်းပတ်ဝန်းကျင်ဖြစ်အောင်ဒါဆောင်ရွက်ခြင်းအပြင်ဘုန်းကြီးတို့ရရှိလာတဲ့လူဘဝကိုယ့်အတွက်ကောအများအတွက်ကောလောကအတွက်ရောသာသနာအတွက်ရောဒါဆရာသမားတွေရဲ့ကျင့်ထုံးလိုက်နာကျင့်သုံးတဲ့အလုပ်ပါပဲဖရာနီးကျင့်သုံးတာပါပဲဘုန်းကြီးတို့ ਨੇ အခုအနီးကဘုန်းကြီးတို့ကိုကြီးကြပ်ဆုံးမနေတာကတော့တိပိဋကရောဆရာတော်ဘုရားကြီးဖြစ်ပါတယ်အများဖြင့်အသက်အရွယ်ကြီးလာလို့ရှိရင်ဆရာသမားမရှိကြတော့တာများတယ်ဘုန်းကြီးတို့ကတော့ကံကောင်းတယ်ရောဆရာတော်ဘုရားကြီး ਨੇ အနီးကနေရတော့ဘုန်းကြီးတို့မှာအဆုံးအမတွေအမြဲရပြီးတော့ဆရာသမားရဲ့ကျင့်ဆောင်မှုတွေအနီးကမြင်ရတော့နေယူပြီးတော့ကျင့်နိုင်တယ်ဆရာသမားအဆုံးအမတွေရတော့အကုသိုလ်နည်းနေသမျှနည်းအောင်ဒါကျင့်ခွင့်ရတာပေါ့ဒါကြောင့်မလို့မိဘဆရာသမားရဲ့ကျေးဇူးကိုသိပြီးတော့မှအမွေကောင်းဆက်ခံအမွေကောင်းလက်ချံဒီနေ့ပြောရရင်အမွေကောင်းစံပြီးတော့အမွေကောင်းချမ်းအမွေကောင်းခံပြီးတော့အမွေကောင်းချမ်းဆိုတဲ့မူအတိုင်းပဲကိုလည်းဆရာသမားတွေရဲ့အမွေကောင်းတွေကိုလက်ခံဆက်ခံပြီးတော့ကိုယ်ထံကနေပြီးတော့တပည့်ဘာဝန်းကျင်ထံကိုလည်းအမွေကောင်းတွေဆက်ပြီးတော့ကြံအောင်ခြံတဲ့အနေနဲ့ဒါဘုန်းကြီးတို့စွမ်းနေသမျှအားထုတ်တာဖြစ်ပါတယ်ဒါဘုန်းကြီးတို့အခု YW ဒီ online media ဆိုတာလဲဘုန်းကြီးတို့လုပ်ငန်းတွေမှာတောင်းတနေရာကနေပြီးတော့ထောက်ပံ့စောင့်ရှောက်ကူညီပေးနေတာဆိုတော့ဘုန်းကြီးတို့ရဲ့လောကသာသနာကောင်းကျိုးပြုလုပ်ငန်းတွေအကြောင်းထိုင်လျောက်သိကြပြီးသားဖြစ်ပါတယ်အထူးအားဖြင့်တော့ဒီနေ့မိဘတွေနဲ့ပတ်သက်တဲ့ဟာလေးမနေ့ကဘုန်းကြီးရှောက်ခဲ့တာလေးနည်းနည်းပြောပါမယ်ဓမ္မနီတိကျမ်းမှာ
ဒါဆိုရတာပေါ့နော်ပထဝီဝေလူကံပတ္တံစက္ကဝါလံသူစီဖလံတိနေရုဝံမိကံခုတ်တယ်သမုဒ္ဒောပါတိကံယထာတဲ့မိဘကျေးဇူးနဲ့နှိုင်းရှင်လိုက်လို့ရှိရင်ယူဇနာ2,400,000အထုရှိတဲ့မြေကြီးဟာဝါရွက်မြတာဖြစ်ပါတော့တယ်တဲ့တခါယူဇနာ1,203,450ကျဲပြောတဲ့စัจ java လာကြီးဆိုတာလဲအနဖားမြတာဖြစ်သွားပါတယ်တဲ့ယူဇနာ84,000မြင့်မားတဲ့မြင့်မို့တောင်မင်းကြီးဟာလည်းပဲမိဘကျေးဇူးနဲ့နှိုင်းစားလိုက်လို့ရှိရင်တောင်ဘိုးငယ်မြတာဖြစ်သွားပါတယ်တဲ့ယူဇနာ84,000ကျဲပြောတဲ့မဟာသမုဒ္ဒရာကြီးဟာလည်းမိဘကျေးဇူးနဲ့အထူးအဖြင့်အမိကျေးဇူးနဲ့နှိုင်းရှာလိုက်ရင်နှိုင်းစားလိုက်လို့ရှိရင်ရေခွဲငယ်မြတာဖြစ်သွားပါတယ်ဧကေနေဝသကပ္ပေနမာတုခိရဏသင်္စယံတတောတုသမုဒ္ဓါစာပိအတိရေကတရံဘောတဲ့ကိုဟာတကဘာပတ်လုံးအသက်ရှင်ပြီးတော့မိခင်ရဲ့နှုတ်ဘိုးတွေကိုလှုပ်ကြွေးပေးဆက်တော်လဲပဲကဘာကြီးတာကုံသွားမယ်မိခင်ကျေးဇူးကတော့မကုန်ဘူးတဲ့မိခင်နှုတ်ဘိုးမကုန်ဘူးဒါကြောင့်မလို့မိခင်ရဲ့နှုတ်ရည်ဟာမဟာသမုဒ္ဒရာရည်တဲ့လည်းပဲအတိုင်းတဲ့အလွန်များတယ်ဆိုပြီးတော့ဒါကနိတိကျမ်းဘုရားဟောတာကတော့ပြမာတိမာတာပိတရောပုပ္ပါစရိယတိဝုစရိအာဟုနိယသပုဒ္ဒနာပဇာယအနုကမ္မကမိဘဆိုတာပြမာပဲတဲ့မိဘဆိုတာလက်ဦးဆရာပဲတဲ့မိဘဆိုတာကိုယ့်ရဲ့အကောင်းဆုံးမိတ်ဆွေပဲတဲ့ဒါဘုန်းကြီးတို့ဖိတ်စာထဲမှာလည်းရေးထားပါတယ်နောက်မိဘအသက်ရှိမရှိကိုလည်းဘုန်းကြီးကဗျာလေးနဲ့ဖိတ်စာမှာရေးပါတယ်ဥရွှေမန်းတော်တင်မြနေနဲ့လာသည်ဘဝဒုံလဘဒါဘဝဒုံလဘဆိုတာလူပေါ့ဘဝဒုံလဘလူဖြစ်ရခိုက်လူဘဝရတုံးရခိုက်ဘဝဒုံလဘလူဖြစ်ရခိုက်မိဘဆရာသာသနာနဲ့လူရွာကျိုးတွက်နိုင်ရာဖက်မှအသက်ရှင်သမျှလှူဒါနနဲ့သီလဘာဝနာကျင့်သုံးဖြာတို့ကောင်းစွာကျင့်ဆောင်လူကုံရောင်သည်ထွန်းပြောင်လင်းလက်သာခဲ့ပါတည်းဥရွှေမန်းတော်တင်မြဘုဆိုအားလုံးဟာမိဘရှိတယ်မိဘဆိုတာနေနဲ့လားရွှေနဲ့မြလို့လိုက်ဖက်ညီပြီးတော့ဂုံရှိရင်မိဘတွေဟာလောကထဲမှာအလင်းပေးခဲ့ပါတယ်တဲ့သက်90ကျော်တုံသက်ကံကုန်၍မိစာကုံစီကန်းကကွယ်လွန်ပါလဲမာတာပိဒဂုဏရောင်ဝါပြန့်နှံ့ဖြာသည်ခုရင်မှာမိဘရှိစေသားစေသည်အသက်ကသေးလို့မိဘမရှိတော့တော့လဲမိဘဂုံကျေးဇူးတွေရှိတယ်ကိုကဂုံကျေးဇူးကိုလည်းသိတယ်ကျေးဇူးတွေဆက်တယ်ဆိုရင်အမေဖေဟာမသေးပါဘူးတဲ့ရုပ်ခန္ဓာသေသွားပြီမဲ့လို့ကျေးဇူးတရားမသေးပါဘူးတဲ့ဒါကြောင့်ဘုန်းကြီးတို့မြန်မာနိုင်ငံသူနိုင်ငံသားတွေရောကဘာသူကဘာသားတွေရောမိဘကျေးဇူးတွေကိုသိပြီးတော့မိဘရဲ့ဂုဏ်ကျေးဇူးတွေကိုကောင်းတာမွန်ရာကိုယ့်ရဲ့အကျင့်ကောင်းနေနဲ့ပေးဆက်ပြီးတော့မိကောင်းဖခင်သားကောင်းသမီးမြတ်ဖြစ်အောင်ရှိကြတဲ့ကောင်းရှိကြတဲ့တော့ကောင်းတဲ့ကောင်းတဲ့သူတော်ကောင်းတွေဖြစ်အောင်ကြိုးစားအားထုတ်နိုင်ကြပါစေလို့ဘုန်းကြီးတို့ကမေတ္တာပတ္ထနာပြုပါတယ်အားလုံးကြမှာချမ်းသာအောင်မြင်ကြပါစေတိပိဋကတရာဓမ္မဗန္နာကာယိကအဘိဓစ္စမဟာရတ္ထဂုရုရွှေကျင်နိကာယဥပဥက္ကဋ္ဌမဟာနာယကတွဲဘက်ရွှေကျင်သာသနာပိုင်တိပိဋကရောဆရာတော်ကြီးတရင်သုံးတော်မူရာရန်ကုန်တိုင်းဒေသကြီးဗဟန်းမြို့နယ်မဟာဝိတုဒ္ဓယုံရွှေကျင်တိုက်တဲ့တိုက်အုပ်ဆရာတော်မယန်းကုန်းမြို့နယ်အောင်ပြည်အေးချမ်းကေတုမရီပရိယတ်တီစာတင်တိုင်းနဲ့မွန်ပြည်နယ်ဘီလီမြို့နယ်စုတ်တုတ်ရွာမိုးမြင့်စကြာနောင်တော်ကြီးပရိယတ်တီစာတင်တိုင်းတို့ရဲ့ဗရဏနာယကဆရာတော်နိုင်ငံတော်တန်ခါမဟာနာယကပွဲတွဲဘက်ကျူးတော်ဆောင်ဗဒ္ဒနာတိတိကိစ္စနာပြည်ဝန်သားရဲ့ခမီးတော်ဦးရွှေမန်းဟာကောဇာတက္ကရေ1296ခုဒုတိယဝါစုလပြည့်ကျော်9ရက်ခရစ်နှစ်1934ခုနှစ်ဩဂုတ်လ3ရက်နေ့တောက်ကြနေ့မှာမွေးဖွားခဲ့ပြီးကောဇာတက္ကရေ1386ခုနှစ်တစောင်းမိုးလာဇန်1ရက်ခရစ်နှစ်2024ခုနှစ်နိုဝင်ဘာလ1ရက်တောက်ကြနေ့အသက်62နှစ်မှာကွယ်လွန်ခဲ့တာဖြစ်ပါတယ်။ဆရာတော်အရှင်တိရိကိစ္စနာပြုဝန်သားအရှင်သူမြတ်ရဲ့မေတော်ဒေါ်တင်မြသည်ကောဇာတက္ကရေ1293ခုနှစ်နတော်လာဇန်3ရက်ခရစ်နှစ်1932ခုနှစ်ဒီဇင်ဘာလ12ရက်နေ့စနေနေ့မှာဖွားမြင်ခဲ့ပြီးကောဇာတက္ကရေ1384ခုနှစ်ပြာသူလာဇန်1ရက်
ခရစ်နှစ်2020ခုနှစ်ဒီဇင်ဘာလ22ရက်ကြာသပတေးနေ့အသက်62နှစ်မှာကွယ်လွန်ခဲ့တာဖြစ်ပါတယ်။မိဘယေရှုအထူးပုံညာပေတာပလိဒါနကျေးဇူးဆက်ကုသိုလ်တော်မင်္ဂလာကိုတာဖုန်ကြီးအရှင်တိတိကစ္စနာပြုဝန်တာနိုင်ငံတော်တန်ခါမဟာနာယကအဖွဲ့တွဲဘက်ကျူးတော်ဆောင်အကမဟာပန္တိတဒီပိတကတရာပိတကတရပါရဂုနဲ့သားသမီးမြင့်မြင့်တို့ကကျင်းပတာဖြစ်တယ်လို့သိရှိရပါတယ်ရှင်။